မင်္ဂလာပါရှင်။2029ခုနှစ်ဇန်နဝါရီလ29ရက်မြန်မာတက်ဂရိတ်1300ရာခုနှစ်ဆက်ကိုကိုဝါကောင်လာဆန်း3ရက်ဗိုလ်ဟူးနေ့အတွက်လွတ်လပ်တဲ့အာရှတန် RFA မန္တလေးတရားရုံးကပေးချလိုက်တဲ့တဲ့။ရန်ကုန်ပြည်သူစေုံကြီးမှာH1N1ရာသီတိုကွေးရောဂါဖြစ်ပွားနေတဲ့လူနာတူသေဆုံးတဲ့သတင်းအပါအဝင်တခြားစိတ်ဝင်စားစရာသတင်းတွေကိုထုတ်လွှင့်ပေးမှာပါ။ဟုတ်ကဲ့ပါကိုစီသူရေ။သတင်းတွေအပြီးထုတ်လွှင့်မဲ့အစီအစဉ်တစ်ခုထဲမှာတော့စင်ခန်းစားမရတကယ်ထိခိုက်ခံစားတဲ့လူတွေပေါ့နော်လူတွေလာမြင်တော့ခမစစ်ဖြစ်ပွားတဲ့ဒေသရှိခလေးတွေအမျိုးသမီးတွေင
Muda Luquin Gomshinga Tendwin, Luquin seeing Halago, Piran Lutoma, Sunire Jow, Tin People Jama, Piso Nasi and Mama. Dabin, Ziri, my young Chani, Babyari, Ma, formerly Ted Twin, Tonsarari, Shinire Jow. Eari Dima, don't know to grip your bomb, no, Mintanire Jow. Sorry, Tin People Jadwine, say when Zazia, Sisimi will let Tonan Damawa. Good to Mao's own teeny dread, two jarred the Rene will sabi, Timjabi Bamishi. တမရောစမှုဒန်းတွေသာတုံးဆွဲခွင့်ရှိတဲ့စစ်ဖက်ရာလူအဆင့်အခေါ်အဝေါ်တွေကိုတခြားဖွဲ့စည်းလူပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးခေါ်အဝေါ်တုံးဆွဲတာရေးသားဖော်ပြတာတွေမဟုတ်ဘူးတမရောကကွေးဦးစိုးကျော်ကတဘောထားထုတ်ပြန်လိုက်ပါတယ်ကချင်ပြည်နယ်မုံမောင်မြို့မှာဇူလိုင်လ22ရက်နေ့ကပေါက်ကွဲမှုဖြစ်ပွားတဲ့တဲ့ရင်ကိုအစိုးရထုတ်ကြေးမှုန်သတင်းစာအပါအဝင်သတင်းစာချန်နယ်တချို့
အဖွဲ့ခေါင်းဆောင်အဖွဲ့ဝင်စတာဖြင့်ခေါ်ဝေါ်တုံးဆွဲတယ်လို့ဆိုပါတယ်စစ်ဘက်ရာထူးအဆင့်တွင်နဲ့ပတ်သက်လို့နာဝတအစိုးရလက်ထက်1900ရာရှစ်ဆယ်ခုနှစ်မှာပြတ်ထန်းခဲ့တဲ့ဥပဒေကိုနောက်နောက်စလီခုနှစ်မှာပြည်ထောင်စုလွှတ်တော်ကပြင်ဆင်ပြဋ္ဌာန်းခဲ့တဲ့အကြောင်းဒါကြောင့်အဲ့ဒီဥပဒေအရတမတော်ကြီးရဲ့လေးစစ်မှုတန်းနေတာတုံးဆွဲခွင့်ရှိတဲ့ရာထူးအဆင့်အခေ
Burmese kanga lare Rohingya Muslim kono u ko gen ne wan paut de atwe ta u te song ngare mu ne patat bi ywa ji myaw yak kwa ma ni thai do tu u ko phan si thain thain tha de lo ti ya ba de a mu ne patat bi lu ator mya mya ko kho yu sit sei ni de lo sit twe khyai ye tat phwe mu ye mu ji win naung ga byo ba de now that the fan wo ji wo ri song san ni de mya chano lo lou ni ba de sit sei bi ya lo lu ya a myai ya chano le a ye twet ko ho ma mi nai naw u phan si da la chano lo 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 se ti yak chi ba de ပြီးခဲ့တဲ့ဇွန်လ6ရက်နေ့ကစစ်တွေမြို့နယ်တပိုင်းကယ်ဇယ်ရေးစခန်းကနေရွာကြီးမြောက်ရက်ွက်ရောင်နေဦးကန်းစိတ်ကန်းကိုမော်တော်ဘုတ်ဝယ်ဖို့လာတဲ့မွတ်စလင်တွေကိုအနီးအနားဒေသခံတွေကအုပ်စုလိုက်ခဲနဲ့ဝိုင်းပောက်တဲ့အတွက်တအူးတေဆုံးပြီး6ဦးဒဏ်ရာရခဲ့တာဖြစ်ပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမွတ်စလင်တွေကိုဒါပိုင်ကယ်ဇယ်ရေးစခန်းကနေစစ်တွေမြို့ဘော်ကိ
ကျင်းပပေးဖို့နိုင်ငံတော်အစိုးရကိုတရားစွဲဆိုဖို့အဖွဲ့၅ဖွဲ့ပေါင်းပြီးမလေးနိုင်ငံတရားရုံးကိုတင်ပြရမှာတရားရုံးကလက်မခံပဲမနေ့ကပယ်ချလိုက်ပါတယ်။နောက်တော့ဆယ်ခုနှစ်တရားစီရင်ရေးဥပဒေမှာဒီလိုအမှုမျိုးကိုတရားစီရင်ဖို့ပြဋ္ဌာန်းမထားဘူးဆိုပြီးပယ်ချလိုက်တယ်လို့တရားစွဲရမှာပါဝင်တဲ့2019ကိုရာကိုယ်စေပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖွဲ့ကဥတည်ပြီးလာမယ်ကပြောပါတယ
ဒီကြံရှိတဲ့အစိုးရကျွန်တော်ဆွဲဆိုတာပြန်မှာကြောင်းနဲ့ဆွဲဆိုတာတရားကြံရှိတဲ့ကျွန်တော်တို့အစိုးရဘက်ကနေပြီးတော့ကျွန်တော်တို့တစုံတရားပြန်လည်းမစိုးဘဲနဲ့တရားရုံးကနေပြီးတော့ကျွန်တော်တို့ကဟိုတရားရှင်ကြီးမန္တန်ရဲ့အချုပ်ရင်းချက်လိုပဲကျွန်တော်တို့အလုပ်ပြောပါမှာပဲဗျအစိုးရကိုတရားစွဲခင်ရဖို့အတွက်ပြည်သူတရားလွှတ်တော်ကိုစက်တင်ပြပြီးစာကျွန်တော်ရှောက်ထားမယ်လို့ပြောပါတယ်နောက်ရ
ဒီကနေ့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 
ဒီအဖွဲ့၅ဖွဲ့ဟာအခုလက်ဆက်ရှိနေကလည်းနေပြီးတော့တက္ကိနာတိတိခိုင်တရားရုံမှာအစိုးရကိုတရားစွဲဖို့ရှောက်ထားခဲ့ရမှာတရားရုံးကလက်မခံခဲ့ပါဘူးခင်ဗျာ ရန်ကုန်မြို့ရန်ကင်းကလေးစေုံကြီးကကလေးလူနာ၂ယောက်မှာဂျာတီတုတ်ကွေးဖို့ AH1N1 နဲ့ H3N2 ရှားဒီတုတ်ကွေးဟာမြန်မာနိုင်ငံမှာ2019ခုနှစ်ကတည်းကစတင်ဖြစ်ပွားခဲ့တာဖြစ်ပြီးဒီနှစ်မှာပြင်းထန်တဲ့ပုံစံမျိုးတွေ့ရတာဖြစ်တယ်လို့ဗဟိုကူးစက်ရောဂါတိုက်ဖျက်ရေးဌာနကပြောပါတယ်။မနေ့ကအထိတနင်္ဂနွေလုံးမှာရာသီတုတ်ကွေးဖြစ်ပွားနေသူ15ယောက်ရှိခဲ့ပြီးနှစ်ဦးသေဆုံးခဲ့ပါတယ်။ ပြီးခဲ့တဲ့ဇူလိုင်လ16ရက်နေ့ကစပြီးတဝဲမြို့ဝဲကျွန်းထိန်းသစ်ရပ်ကွက်မှာရှိတဲ့ကြက်ချံတချို့မှာကြက်ငှက်တုတ်ကွေးရောဂါပိုးဖြစ်ကြောင်းဖြစ်တယ်ဆိုပြီးအတည်ပြုလိုက်ပါတယ်။ရောဂါဖြစ်ပွားတဲ့ကြက်ချံတွေကကြက်တွေကိုတော့ဒီကနေ့ရှင်းလင်းနေပြီဖြစ်ပါတယ်။မြန်မာနိုင်ငံမှာ2000ခုနှစ်ကစပြီးကြက်ငှက်တုတ်ကွေးရောဂါဖြစ်ပွားခဲ့ရမှာ2019ခုနှစ်အထိစုစုပေါင်း8ကြ
ဒီကနေ့ဒီစကြာပေါ့နောက်ဆက်တွဲဖန်ဟိုကြီးဝေတွေစုံစမ်းနေတယ်အတွက်တနင်္ဂနွေလုံးအတိုင်းအတာနဲ့တည်ဆုံးသူ25ယောက်ရှိနေတဲ့အတွက်တနင်္ဂနွေလုံးအတိုင်းအတာနဲ့တည်ဆုံးသူအများဆုံးဖြစ်နေတယ်လို့သိရပါတယ်ဟင်္ဒရာမှာယောဂဖြစ်ပွားမှုအများဆုံးနဲ့ဝါခဲမမှာတည်ဆုံးသူအများဆုံးဖြစ်တယ်လို့ ဒီဆုံးသွားတဲ့အရေးတော်တော်25ယောက်ဖြစ်ပါတယ်။အတိုင်းပြတိုင်းတစ်ခုလုံးမှာဖြစ်ပါတယ်။အရင်ကမှာဖြစ်ပွားတာဖြစ်ပေမဲ့လည်းတည်ဆုံးမှုအများဆုံးကဝါခမမျိုးနယ်မှာဖြစ်နေတာရှိပါတယ်။ဖြစ်ပွားတာ1000ကျော်လောက်ရှိပါတယ်။အစိုးရအဖွဲ့အနေနဲ့ယောဂကာကွယ်ဆေးတွေဖြန်းတာအသိပညာပေးတာတွေလုပ်နေပေမဲ့ပြည်သူတွေကအိမ်ထဲမှာရေတွေကိုစနစ်တကျသိုးလှောင်စွန့်ပစ်တာမရှိတဲ့အတွက်ယော
ကျောင်းရင်တစ်ချက်ဖြစ်တယ်လို့လည်းပြောပါတယ်။မိုးရင်းအလဲကာလဖြစ်တဲ့လက်ရှိဇူလိုင်လမှာသလုံတုတ်ကွေအများဆုံးဖြစ်နိုင်တဲ့အတွက်အထူးသတိထားကြဖို့လိုအပ်တယ်လို့သလုံတုတ်ကွေတိုက်ဖြတ်ရေးဌာနကထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်တောင်ပိုင်းလင်းကေးခိုင်မိုင်းပံမြို့နယ်အတွင်းကတာဆန်ပူပေါင်းစစ်စင်ကိတ်မှာဇူလိုင်လ 24年里面呢，将会登榜。那当着这么些的朋友，朋友不老多，那也故事是多呢。咱那看人队伍，潘金米给的路子也罢了。买豆苗干的，买板苗果，毛年来的，搞的是个，但是是这个样嘛。潘金米给他路，但是来木根也得会个，得接几多米样个阿拉飞过，就不表罢了。木叶西瓜在上来的，刚忙都特别多的一段。来年潘金亚嘛，当年灭过空枪，路苗多的路来表罢了。刚帮我扒拉了，一旦那三年的月，南山红速度有苗的米果，潘金米给比，是些米面样嘛阿个呢？买豆苗呢，哪搞木鸡呀个内因果，十来下铺样嘛，point 22毛边rifle的潘西亚米给吧的，是羡慕昆士的呀，十来下铺亚嘛，买多没有呢？蹦巴金没有结果个，结果那个爱三角速度个M17毛边rifle的嘞，换那三年毛边rifle的嘞，这当都等那得了呢，几三年呢都特别潘西米给的路数吧的，第五月十五日个，他们嘛那啥个呢，在上拉拉皮皮，人家对吧？潘西亚米给的讲，白波金呢不得，十三年的来数呀。 木叶也得配个明明样嘛咯，老早在公司跑到内部，送上跑到内头，突破表部面也得不了表吧嘞。啊，故潘子他都这个买板苗也是看嘛，木叶说话屋里人，人那屋里人呢，木盆也有他来路来，对呀吧嘞，怎么样？老老在阿沙等 RFA 你妈玩事情那个radio呢，有没有参加个呢？这边呢，太偷懒被你吧嘞。 คุณค่ะแต่ที่เห็นเป็นปุจจเดียวก็สัตย์ใจทุเรียนเป็นมาบ้างปีเกิดเราสลายแล้วนะสัตย์ยังก็พี่รังสุลตัวกูเต็มเต็มเลยมีมานานยังมีอยู่ตั้งลูกคุณยี่กอมเชียนเนี่ยนัดท่องสัตย์ชาวคุณเนี่ยนี่เป็นเลสเซียนขันลาโก้พี่รังสุลตัวมาที่กันนี่ส่วนใหญ่ก็จะว่าเลยอะไรฝึกเรียนเราโกเว้นโกโก้และสลัดเต็มแบบอะไรไม่ใช่
Dikini pelajar itu ramah, zaman yang muda lupa komisinya. Tetapi sejak kini, nipple seingat aku, posle yang nasega suni kerja barai. Muda lupa posle, rosu seingatka, semua cipuari tidakka, muda miri, keliri, ada mah pujian turiye kisah aku, lupa seingat ama, pawai ida tera lebari lu, aku lupa barai. Seingat zaman yang dekai, tiga. Kasar elu ribon, elu hilang mina kama sepi pawai di dah sih keliru mudami. Naa ada mah biji kah elu di elu, no tengah mari elu mudi dua tiga tu di secapo. Jika taran mudi sih, elu jiwa sesama, jika taran sih. Mudami ne keliru tengah jumpa muri, tengah mari muri go dua kui komshinga, tu sih kada topian tenel lule, tosisi senlega pawai. Nengen kaga sewen zani ne, jekan bine, kecian bine ne. ชั้นบินเนี่ยมีอะไรบ้างอ่ะเนี่ยสุขภาพทั้งยืดดูเรียยิ่งกูสิ่งข้างหน้ามาเที่ยวเดินไปทะเลด้วยจู่ๆเรื่องมีด้านลูกดอกกุ้งเลยอุณหภูมิที่ห่างกับเปลวอะไรแต่ว่าป่าวเงินที่ใกล้สิ่งเดียวจะมีด้วยเลือดเสียจะเอาไปใส่ยงกิจการรีกูเลยเสียเต็นเนลูอุณหภูมิที่ห่างกับสุนีบาร์เลยถ้าเป็นที่นี่สุนีเรื่องสิ่งข้างหน้าถ้าสังกัดคุณก็ได้ที่ตรงนี้สุนีจะเนี่ยดูคุณเต็นเนลูกปูมูพิโรลาร์เรลูเลยกุ้งเลยก็สุนีจะว่าเลย ทำไมเจ้าหน้าที่เนี่ยจะไปสแกนหรือเปล่าลูกคุณชอบมือดีสิ่งนี้เด็ดเพื่อเดี๋ยวเอ็มเอ็มยูเนี่ยปิดตัวลูกคุณเลยตอนนั้นก็คุณลูกเปล่าเลยเจ้าหน้าที่มาสิเจ้าหน้าคุณชอบเขาขนาดลูกคุณชอบเขาขนาดเลยตัวไทยเนี่ยปิดแต่เบบีบีถ้าจะปูเรื่องพินิจมือตัวบ้ามาลูกเลี้ยงนับอยู่ทำเนี่ยมาต้องขอสูเรื่องต้องนัวซะลูกเด็กสัญญาสัญญาเนี่ยกองหัวยิ่งดี กูรู้นี่ว่าจะเดินยังไงสิเดี๋ยวกูที่สิ่งข้างซ้ายมาจีไรเด็กข้าจะลูกคุยชอบเอาไม่ยังไงสิเดี๋ยวดูยังไงท้าบีนชาวทุกสถานีมาลูกนี่อะไรเจ้าหน้าเรียนลูกค้าที่กูจะเนี่ยเอาไว้ยังไงลูกกูจะเลี้ยชัวก้าท้าบีสุนีจาวอะไรที่นี่กูจะเลี้ยเรื่อยสุนีจะรีบบอกแล้วไม่พิจารณาดูดราม่าอย่างนั้นไงลูกคุยกับมิชิงาแล้วเอาเชื่อมาเชื่อปากเลยคุณย่ามีท่านลูกคุยกับมิชิงาสิ่งข้างซ้ายกูพิจารณาดูดราม่าสุนีก็เลยจังกูว
Kuda can you need a killing a year to at a town Naya Niba Shidi Lutiaware? RFA then a good counter joke at the name people tower again. ယခုနေ့သွေးလုံးတကွေယောဂဖြစ်ပွားမှုဟာပြီးခဲ့တဲ့နှစ်နဲ့2016နဲ့2016ခုနှစ်တွင်နိုင်ရှင်ကြည့်မယ်ဆိုရင်တော့ဖြစ်ပွားမှုနှုံတိုးဝလာတာကိုတွေ့မြင်ရပါတယ်။ယခုနေ့2019ပထမ6လအတွင်းမှာဆေးရုံတက်တဲ့ကလေးဦးရေထောင်400ကျော်ရှိနေတာဖြစ်ပါတယ်။ချင်းစေးမှုတ်တာတွေဟာချင်းတွေကိုခဏသာနှိမ်နင်းနိုင်အောင်သွေးလုံးတကွေဖြစ်စေတဲ့ချင်းကြားဟာ နေလေပတ်မှာသာကြိုက်တဲ့အတွက်နေလေကလေးတိတ်ချိန်မှာကျွန်တော်ထောင်တိတ်တင်ကြောင်းကလင်းငယ်တွေကိုချင်းကြိုက်မခံရအောင်အင်ဂျီလက်ရှိဘောင်းမီရှည်တွေဝစ်စင်ခိုင်းပြီးမှကျောင်းလွတ်တဲ့ကြောင်းဒေါက်တာကျော်စင်ဝေကပြောပါတယ်။ပတ္တိမကုဏချင်းစည်းလိုက်မှုတ်တယ်ဆိုတဲ့ဥစ္စာချင်းစည်းလိုက်မှုတ်တဲ့ဥစ္စာကတော့ဒါလည်းပဲလူတော်တော်များများပါလဲဆိုချင်းစည်းမှုတ်ဖို့လိုတယ်လို့ထင်နေကြတယ်။အမ
ကျွန်းမကိုက်အောင်ဆိုတဲ့ခါကျတော့ခင်ဗျားခုနကတော့အညမကိုက်ဘူးညနေပဲကိုက်တဲ့ခါကျတော့တော့ချင်းတောင်ထောင်တိတ်တိတ်ချင်းတောင်ထောင်ပြီးတော့အိမ်မယ်ပေါ့တော့နောက်ပြီးတဲ့ခါကျလို့ရှိရင်ခုနကတော့အင်းအကြောင်းသွားတဲ့ချိန်ကျတော့အင်းကြီးလက်ရှိရောခုနကတော့ငါကဘောင်းမီရှိရောပစိုးရောထမိန်ရှိရှိရောဒါမျိုးတွေဝတ်ထားပြီးတော့တောင်တောင်ကိုက်လို့မရအောင်လုပ်ဖို့တင်ပါဆိုတော့တော့ကိုရောကပြပွားကိုက်လို
ကျွန်တော်တို့ကလေးတငယ်အကြောင်းအရာတွေကိုကျွန်တော်ဒီရငင်းကလေးဆေးဦးမှာရှိတယ်ပရော်ဖက်ဆာဒေါက်တာဒီကျော်စေဝင်းကနေပြီးတော့ပြောပြထားပါတယ်ဂရိတ်1လို့ဂရိတ်2လို့အစင်းနေနေနေရာမှာเนาะတခြားပြည်နယ်တွေတိုင်းဒေသကြီးတွေကနေလာတာကိုကျွန်တော်ကဘာမှမပြောလို့တော့လဲပဲတွေးလန့်နေအစင်မှာတော့အမှန်တော့ဒါလိုမျိုးချိန်မျိုးမှာတန်ဆိုင်ရာဒေသမှာ ပူပြီးတော့ကုသမှုခံယူပြီးတော့ကျွန်တော်တို့ခေါ်တော့စတေဘယ်ဖြစ်သွားပြီ။ဒါနဲ့ငြိမ်သွားပြီဆိုတဲ့အချိန်ကျမှလာမယ်ဆိုလို့ရှိရင်အဲ့အချိန်ကျမှလာတာကပူပြီးတော့ကလေးအတွက်ပူပြီးတော့စိတ်ချရပါလိမ့်မယ်လို့အဲ့ဒီအရာတော့ကျွန်တော်ပြောချင်ပါတယ်။သူတို့တကွေမဖြစ်သွားအောင်မိုးရင်းကာလမရောက်မီကတည်းကကျမ်းမာရေးဦးတည်ဌာနနဲ့မြို့နယ်အထွေထွေအုပ်ချုပ်ရေးတို့လိုအဖွဲ့အစည်းတွေနဲ့ပူ
ပြောပြပါတယ်ဟုတ်ကဲ့ဟိုရန်ဝဲဒီမင်္ဂလာတောင်ညွန့်ညွန့်တဲ့အတွင်းမှာဟောဒီဟိုပြော
ွင်းလုံးတကွင်းနဲ့ပတ်သက်ပြီးတော့ဖြစ်ပွားရေးပေါ့နော်ဒီဘဝမှုနှုံများရင်လည်းရှော့ချရေးအတွက်ကိုပါရီစီမှဆောင်ရွက်ထားတာရှိလဲမသိဘူးဟုတ်ကဲ့ကျွန်တော်မျိုးနယ်ထဲမှာတော့ဒီသွင်းတကွင်းဟိုကာဝယ်တားဆီးနိုင်အောင်လို့မိုးရာသီမရောက်ခင်ကတည်းကအဲသက်ဆိုင်ရာကျန်းမာရေးဦးစီဌာနတို့အထွေထွေအုပ်ချုပ်ရေးတို့ကတောင်းရှိသူတွေနဲ့ကျွန်တော်ပူးတွဲပြီးတော့ဒီရည်ရည်ရည်ကန်နေတန်ရှင်းစီရေနော်ဆေးဖြန့်တဲ့ကိစ္စတွေဆေးခတ်တဲ့ကိစ္စတွေကိုတော့ကျွန်တော်စဉ်းစားမပြတ်ဆောင်နေတာရှိပါလေဒီရာသီဥတုမှာကလေးငယ်တွေဖျားရင်ဆေးကန်းပြတာတဲ့ဆေးရုံကိုတွားပြီးပြတဲ့ညောင်းဆေးရုံကသွေးလို့တော့ကိုယ်ပြစ်တာနဲ့ချက်ချင်းဆေးစစ်ပေးတာတွေလိုအပ်တဲ့ဆေးသွင်းတာတွေကိုလုပ်ပေးတဲ့အတွက်ဆေးုံပြတာဟာအကောင်းဆုံးဖြစ်တယ်လို့သွေးလုံတော်ကွေးဖြစ်ပွားခဲ့တဲ့ကလေးမိခင်မတ်သူစာမျိုးမျိုးစင်ကပြောပါတယ်သွေးလုံတော်ကွေးယောဂနဲ့ပတ်သက်ပြီးတော့ဖျားလို့ရှိရင်တော့ဟိုကိုဘူးလိုမျိုးခဏခဏမကြောက်ဘူးလို့ရှိရင်တော့ကိုကတော့ဆေးုံပဲကြိုက်တယ်ကလေးဆေးုံပဲကြိုက်တယ်ဆေးုံသွားလိုက်လို့ရှိလို့ရှိရင်သူတို့လည်းဆရာဝန်တွေလည်းအများကြီးဆိုတော့လေဟိုမှာစစ်တာတို့ဘာတို့ကြတော့ခဏလေးနဲ့ပဲအဖြေလည်းသိရတယ်သူကရောက်တယ်ဟေ့ဆိုတာကလေးအချိန်နေပေါ်မူတည်ပြီးတော့ချက်ချင်းသွေးဖောက်တဲ့ရင်ဖောက်ပြီးတော့အဲ့လက္ခဏာတခါတည်းတမ်းပြီးစစ်တာသွေးလုံးတော်ကွေးမဖြစ်ပေါ်အောင်ချိန်နေနေမို့ကဒုတိယဖြစ်ပြီးပိုးလောက်လည်းနှိမ်နေမို့ကပထမဖြစ်ကြောင်းပိုးလောက်လည်းမပေါက်ပွားအောင်တိုးလောင်ထားတဲ့ရွေတွေကိုဖုံးအုပ်တာမလိုအပ်တဲ့ရွေတွေကိုသွန်ပစ်တာဖျားပန်းကိုလဲတာတွေရေထဲကပိုးလောက်လန်းတွေကိုရေစစ်နဲ့စစ်ထုတ်တာတွေပြုတ်လုပ်ပြီးပိုးလောက်လည်းမပေါက်ပွားအောင်လှုပ်ဆောင်ရမယ်လို့သိရပါတယ်ခင်ဗျာ RFA ရုပ်မြင်သံကြားစီစဉ်လေးကို87 Juru နဲ့ New Skies Juru တွေကနေတစ်ချိန်တည်းတစ်ပြိုင်တည်းအံ့ယူကြည့်ရှုနိုင်ပါတယ်တနင်္လာနေ့ကနေတောက်ကြနေအထိနေ့စဉ်အစည်းအဝေးကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစည်းအဝေးကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါတယ်လွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းအစည်းအဝေးကိုထုတ်လွှင့်နေပါတယ်ဈေးရီမှာရောင်းချနေတဲ့ပေပြားတချို့မှာကြာရှည်ခံအောင် formalin ထည့်ပြီးရောင်းချနေတဲ့အတွက်အရေးယူထားတဲ့အကြောင်းအစားအသောက်နဲ့ဆေးဝါးကုကဲရည်ဦးစီးဌာန FDA ကထုတ်ပြန်ထားပါတယ်ပေပြထုတ်လုပ်သူလက်လီရောင်းချသူနဲ့စားသုံးသူတွေကိုတွေ့ဆုံမေးမြန်းပြီး RFA သတင်းတောက်မတ်သီရီမင်းစင်ကစူးစီးတင်ပြထားပါလေရှင်ခုကျမတို့ပတ်ဝန်းကျင်မှာပေပြကိုပုံစံမျိုးစုံနဲ့စားသုံးနေကြတာကိုတွေ့ရပါတယ်ဥပမာအဖြစ်ဆိုလို့ရှင်ဒီ JO တို့ JOC ချက်တို့နောက်ပြီးတော့ကစွန်ရွက်ကစွန်ပလိန်ကြော်တဲ့အခါမှာပဲဖြစ်စေနောက်ပေပြကိုထုံနဲ့တီးပြီးတော့အကင်ဆိုင်တွေမှာလည်းရောင်းချကြပါတယ်အခုနောက်ပိုင်းဒီ FDA ရဈေးတွေမှာတွားရောက်စစ်ဆေးတဲ့အခါမှာဒီပေပြတွေမှာ formalin ဆေးသုံးထားတာကိုတွေ့ရတယ်လို့သူတို့စစ်စစ်တွေ့ရှိချက်တွေတွေ့ရပါတယ်ရှင်ဒီ formalin ဆေးကတော့လူတွေအတွက်ချက်ချင်းဆိုလိုယောဂါတော့မဖြစ်စေနိုင်ပါဘူးဒါပေမဲ့ကြာရှည်စားတာများလာတဲ့အခါကျရင်လူသက်တမ်းတဖြည်းဖြည်းနဲ့တိုးလာစေပါတယ်ယောဂါတွေဖြစ်ပြီးတော့လူသက်တမ်းတိုးလာစေရလို့သိရပါတယ်ရှင်အခုကျမတို့ကရွှေပြည်သာဆက်မှုစုံမှာရှိတဲ့စက်ကြဘဲပြားဆက်ယုံကိုရောက်ရှိနေရပါရှင်အခုဒီမှာဆိုရင်တော့ဒီပဲပြားတွေကိုတာရှည်ခံဆေးမသုံးမဲ့တဲ့သဘာဝအတိုင်းလုပ်တယ်လို့သိရပါတယ်အခုဒီလိုမျိုးဆက်နဲ့ဖိထားတဲ့နည်းနည်းတင်းအောင်ဖိထားတဲ့ပဲပြားတုံးဆိုလို့ရှင်36နာရီကနေ48နာရီကြားကိုအထားခံတယ်လို့သိရပါတယ်နည်းနည်းပြော့အောင်လို့ဆက်နဲ့ဖိထားတဲ့အခါမှာနည်းနည်းပြော့တယ်ဆိုလို့ရှင်တော့24နာရီပဲထားခံတယ်လို့သိရပါတယ်ရှင်အခုဆက်လက်ပြီးကျမတို့ဒီပဲပြားဆက်ယုံပိုင်းရှင်ကိုဝင်းနဲ့တွေ့ဆုံမေးမြန်းထားပါတယ်ရှင်အခုနောက်ပိုင်းဒီပဲပြားတွေတာရှည်ခံအောင်ဆိုရင် formalin ဆေးတွေထည့်သုံးတာတို့ဒီ FDA ဆစ်တဲ့အခါမှာတွေ့ရလို့ပြောရဲပေါ့နော်ဟိုလုပ်ငန်းရှင်တယောက်အနေနဲ့ဒီပုံမှာဘယ်လိုပြောချင်လဲရှင်ဒီလိုမျိုးထည့်သုံးတာလူတွေအတွက်ဆိုးကျိုးလည်းဖြစ်စေရဲဆိုတော့လေဟုတ်ကဲ့ဒီဥစ္စာတချို့တွေကတော့ဒီဥစ္စာပေါ့သုံးတဲ့ဥစ္စာမလိုအပ်တချို့ဥစ္စာတွေကမလိုအပ်ဘဲနဲ့သုံးတာတွေလည်းရှိတယ်ပေါ့ဒီဆိုင်သမားတွေကလည်းသူတို့အပြက်စီးကိုသူစားဖြစ်အောင်ဆိုဒီပဲပြချင်းတဲ့အနံ့ကိုတခါတည်းလူတွေကလည်းမကြိုက်တာလည်းပါတယ်အဲ့မကြိုက်တာပါတော့အဲ့ဒီကိုထဲကြတာလည်းပါတယ်နောက်လူစားသုံးတဲ့လူတွေကလည်းဒီကျွန်တော်ဒီပဲပြချင်းသူတို့မကြောက်ဘူးအရေးကြီးတာပေါ့ပဲပြချင်းမကြောက်ဘူးဒီအမှန်တော့နည်းနည်းပါတော့ဒီ protein ကတော့နည်းနည်းပါကျွန်တော်ပရိယာနဲ့တွေ့တော့အချင်းထက်တော့ပေါက်ကြတာပဲလေအဲ့ဒါတကယ်တော့အဲ့ကောင်ပေါက်တာဘာမှပြန်တာမရှိဘူးဒီ formalin ပါတော့ပူတော့ဥစ္စာဖြစ်တာပေါ့အနေရတော့ပူရှိတာပေါ့တကယ်လို့ဒီပဲပြားသူတို့ FDA လာစစ်တဲ့အခါဒီပဲပြားဒီဆက်ရုံအထွက်တယ်ဒီလိုမျိုးတွေ့ရပေါ့အကိုတို့ကတော့မတုံထားဘူးဒါပေမဲ့ရောင်းတဲ့သူတွေကအထက်တာဖြစ်နိုင်လားရှင်ရောင်းတဲ့လူတွေကတချို့တလီလည်းထဲကြတယ်လို့ကြားတယ်ဒါကျွန်တော်ဒီမှာကြတော့ကျွန်တော်ရောင်းတဲ့လူကိုကြတော့ကျွန်တော်သတိပေးရတယ်ရှိရနောက်တစ်ခုကကျွန်တော်ဘလောက်ဒီသတိပေးရလဲဆိုတော့တကယ်လို့ FDA ကတကယ်လို့စစ်လို့တွေ့ခဲ့ရင်ကျွန်တော်တို့ကိုယ်တိုင်ကတရားပြန်ဆွဲမယ်ဆိုပြီးတော့ပြန်ပြီးတော့ချိန်ချောက်ထားရတာရှိတယ်ဗျအရင်ကပဲပြား order တရက်ကို80လောက်ရှိခဲ့ပေမဲ့အခုနောက်ပိုင်းမှာတော့တရက်ကို73အိတ်လောက်သာအော်ရာတက်တယ်လို့လဲစက်ကြပဲပြားဆက်ယုံပိုင်းရှင်ဦးဝင်းကပြောပါတယ်။ရန်ကုန်မြို့မှာရွှေပြည်သာအင်းစိန်နှိုင်းသားရသမိုင်းမြို့တစ်ညောက်ကလာတာမွေမင်္ဂလာတောင်မြို့နဲ့တောင်တကုန်စတဲ့မြို့နယ်တွေမှာပဲပြားဆက်ယုံစုစုပေါင်း19ယုံရှိတယ်လို့သိရပါတယ်။
ဒီပေးပြအပြင်ကိုမုတ်ဖက်တို့ပဲသွေးတို့မှာလဲဖော်မလင်ဆေးတွေထည့်ပြီးသုံးထားတာတွေ့ရှိရတယ်လို့ FTA ကထုတ်ပြန်ထားပါတယ်ပဲသွေးတွေကိုသူတို့ကမဲသွေးတွေနဲ့ပြုလုပ်တယ်လို့ပြောပါတယ်ဒီမဲသွေးနဲ့ပြုလုပ်တာကြောင့်မို့လို့ဒီပုံမှာဆိုလို့သွေးပါတဲ့အတွက်ပုံမှာဆိုလို့သူတို့ဖော်မလင်ဆေးကိုပို့သုံးရတယ်လို့လည်းပြောပါတယ်ရှင်ပြီးတော့ FTA ရဲ့ထုတ်ပြန်ချက်တည်းမှာဆိုရင်လဲပဲ
A H1N1 virus ပိုးဟာစိုးရိမ်ရတဲ့အခြေအနေမှာရှိနေသလားဆိုတဲ့အနေနဲ့ပတ်သက်ပြီးရန်ကုန်တိုင်းကျန်းမာရေးဦးစီးဌာနမှဒုတိယညွှန်ကြားမှုချုပ်ဒေါက်တာတာထွန်းကျော်ကို RFA သတင်းတောက်ကုကျော်ဇောဝင်းကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာဆရာမင်္ဂလာပါဆရာမင်္ဂလာပါဗျာအခုဆိုရင်မြန်မာနိုင်ငံမှာ H1N1 ဆိုပြီးတော့ယောဂတစ်မျိုး virus တစ်မျိုးကြောင့်လူတွေထိတ်လန့်နေတာလည်းရှိရပေါ့ဆရာရဲ့အဲ့တော့ H1N1 ယောဂနဲ့ပတ်သက်ပြီးလူတို့ကိုဆရာဗာမြန်ပြောကြားဆရာများရှိပါလဲဗျာဟုတ်ကဲ့ပါဗျာနော်အခုလက်ရှိအနေအထားမှာ H1N1 virus ကြောင့်ပေါ့နော်လူတို့တွေကြားထဲမှာဒါသတင်းတွေမျိုးစုံပြန့်နှံ့ပြီးတော့အထိတ်တလန့်ဖြစ်နေတဲ့အခြေအနေမျိုးလေးတွေကျွန်တော်တို့တွေ့ရပါတယ်တကယ်တော့ H1N1 virus ယောဂပိုးဟာကျွန်တော်တို့နိုင်ငံကို2000တခုနှစ်တည်းကစပြီးတော့ရောက်ခဲ့တဲ့ virus ပိုးတစ်မျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အတွက်အထူးဆန်း virus ကိုမဟုတ်ဘူးဆိုတာပထမဆုံးပြောလိုပါလေ2000ခုနှစ်ကနေစပြီးတော့เนาะလက်ရှိ2018ခုနှစ်ထိဆရာတို့နိုင်ငံအနေနဲ့နှစ်စဉ်เนาะဒီ virus ပိုးရောဂါရှိမရှိဆိုတာကိုဆရာတို့เนาะဒီနိုင်ငံတွင်းမှာရှိမရှိဆိုတာကိုဆရာတို့စနစ်တကျထောက်လှမ်းခဲ့တဲ့အထောက်အထားတွေလည်းဆရာတို့မှာရှိပါတယ်အဲ့တော့နှစ်စဉ်2000ခုနှစ်ကနေစပြီးတော့ H1N1 virus ရောဂါပိုးဆရာတို့နိုင်ငံမှာ positive ဖြစ်ခဲ့တဲ့လူနာတွေရှိခဲ့ပူပါလေအဲ့တော့2009ခုနှစ်ရောက်လာတဲ့အခါမှာ H1N1 ယောဂပိုးကြောင့်တက္ကပါလုံးမှာကတ်ယောဂအသွေးဖြစ်ခဲ့ပါတယ်အဲ့တော့အဲ့ဒီ2009နောက်ပိုင်းရောက်လာတဲ့အခါကျတော့ H1N1 ယောဂသည်เนาะ H1N1 virus ကြောင့်ဖြစ်တဲ့တုတ်ကွေးယောဂသည်ဆရာတို့ယာသည်တုတ်ကွေးအနေနဲ့ဆရာတို့သတ်မှတ်ခဲ့ပါတယ်အဲ့တော့ယာသည်တုတ်ကွေးလို့ပြောအပ်ခြင်းအကြောင်းရင်းတဲ့မှာဒီယောဂသည်ယာသည်အလိုက်ဖြစ်ပါတယ်အဲ့တော့ဆရာတို့နိုင်ငံအနေနဲ့ပြောရလို့ရှိရင်เนาะ seasonal flu ဟာပထမဖြစ်တဲ့ရာသီကမိုးဦးကျကာလဖြစ်ပါတယ်ဒုတိယရာသီကတော့ဆရာတို့ဆောင်းဦးပေါက်ကာလဖြစ်ပါတယ်အဲ့တော့ဒီရာသီတွေပါเนาะဆရာတို့မိုးဖြန်ရွာတယ်လူတွေကမိုးမိတယ်အေးအေးမိတယ်ချောင်းဆိုးတယ်နှာစီးတယ်အဲ့တော့ချောင်းဆိုးအေးအေးမိနှာစီးဖြစ်တဲ့အချိန်ဒီဆရာတို့လူတွေရဲ့ခန္ဓာကိုယ်မှာခံကုခံအားเนาะကိုခံအားကျတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကိုခါ resistant ကျနေတဲ့အချိန်မှာ H1N1 virus အပါအဝင်ဆရာတို့ရဲ့ပတ်ဝန်းကျင်မှာရှိနေသောယောဂါပိုးများဆရာတို့ခံတာကိုလည်းကိုဝင်ရောက်တဲ့အချိန်ဖြစ်ပါတယ်အခုလက်ရှိမှာလည်းဆရာ H1N1 ယောဂါဘယ်လိုအခြေအနေမျိုးမှာရှိလဲခင်ဗျဥမာစိုးရိမ်ရလဲစိုးရိမ်ရလဲပေါ့မစိုးရိမ်ရရင်လည်းစိုးရိမ်စရာမလိုတဲ့အကြောင်းဆရာဗာမြန်ရှိမှာပြောကြဟုတ်ကဲ့ကျွန်တော်တို့ဒီ2018ခုနှစ်အတွက်ပေါ့နော်ကျွန်တော်တို့တနိုင်ငံလုံးအနေနဲ့ဒီ H1N1 တန်တရားဖြစ်တဲ့လူနာများစီကနေဓာတ်ခွဲနမူနာများယူပြီးကျွန်တော်တို့စစ်ဆေးခဲ့တဲ့အထောက်အထားလေးတွေကိုကျွန်တော်ပြောလိုပါတယ်အဲ့တော့2019ခုနှစ်အတွက်ကျွန်တော်တို့ဓာတ်ခွဲထားတဲ့အနေအထားလေးက H1N1 တန်တရားဖြစ်လို့လူနာ35ဦးစီကနေဓာတ်ခွဲနမူနာများယူပြီးကျွန်တော်တို့ဓာတ်ခွဲစမ်းသပ်ထားတဲ့အခြေအနေရှိပါတယ်အဲ့ဒီထဲမှာ H1N1 ယောဂါပိုးတွေ့တဲ့လူနာ16ဦးရှိပါပြီဆရာဒီနေ့နောက်ဆုံးနေ့ထိလားဆရာဟုတ်ပါတယ်ခင်ဗျလက်ရှိကျွန်တော်တို့မနေ့ကအခြေအနေထိပေါ့နော်24ရက်နေ့ထိပေါ့ဟုတ်ပါတယ်ခင်ဗျ25ရက်နေ့နော်25ရက်နေ့ဇူလိုင်25ရက်နေ့ထိအဖြစ်ဒီဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒီ16ဦး H1N1 ပိုးတွေ့တဲ့တဲမှာနော်ချင်းပြည်နယ်မတူပြည်က10ဦးဖြစ်ပါတယ်ရန်ကုန်ပြည်သူဆေးရုံကြီးကိုတက်ရောက်ခဲ့တဲ့လူနာ4ဦးဖြစ်ပါတယ်နောက်ရန်ကုန်ပြည်သူဆေးရုံတက်ကြီးနော် New YGH ကိုတက်ရောက်တဲ့လူနာတဲက2ဦးဟာH1N1 ပိုးတွေ့ပါလေ။နောက်ရန်ကင်းကလေးဆေးရုံကြီးကကလေးလူနာတဦးဟာကျွန်တော်တို့ H1N1 ပိုးတွေ့တဲ့အနေအထားမျိုးလေးဆရာတို့တွေ့ရပါလေ။အဲ့တော့ဒီပိုးတွေ့တဲ့16ဦးထဲမှာနော်ဒီနေ့ထိပေါ့နော်ဆရာတို့ရရှိတဲ့ဇင်းစရာများအရာဆိုရင်ရန်ကုန်ပြည်သူဆေးရုံကြီးကိုရောက်ရှိခဲ့တဲ့လူနာ2ဦးဟာနော်အသက်ဆုံးရှုံးခဲ့ရတဲ့အခြေအနေရှိပါတယ်။အဲ့တော့ဒီတည်ဆုံးနေတဲ့လူတွေကိုဆရာတို့ပြန်ပြီးတော့ခွဲခြားစိတ်ဖြာပြီးကျွန်တော်တို့စစ်ဆေးကြည့်လိုက်လို့ရှိရင်ဒီလူနာများသည် H1N1 positive ဖြစ်တာမှန်ပါတယ်ဒီလူနာများသည်ပြင်းထန်သောအဆုတ်ရောင်ယောဂါ
no severe pneumonia ni yoga jump ti song ke ya da phit par le eh lo aku le shi chan lo positive phit pi lo si yong ke no athu chama kuta saung ma kuta ni le luna ri yo ti song twa le luna ri yo chan lo ta khwe si si de kha ma di asau yang ke yoga phit ya jin ha H1N1 ta khu de jump ma hope bacteria po di a mya ji jump general asau yang ni de te sou ya da phit de so de a phi ko dak khwe sit si twi shi ya ba de da jaw ma lo di te sou ngai ya de luna mya di H1N1 jump te sou ngai ya da ba lo kan te kan ma pyo hu twe general twa ka a khe khe shi ba de let shi phit paw ni de H1N1 ya di to kwe yoga chaung yangon dai cham ma yi u si thana mu dutiya nyu chai mu chou doctor ta thon chaw ko RFA ka twi sou min myan ga da ba kham ya RFA မြန်မာပိုင်းစီစဉ်တွေကိုထုတ်လှည့်နေတာပါ မကွေးတိုင်းတင်းကနှမ်းစိုက်တောင်သူတွေဟာအခုနှစ်အတွင်းမိုးများတဲ့အတွက်နှမ်းအထွက်နှုံရော့ကြပြီးတော့စိုက်ပျိုးစရေးအရှုံးပေါ်မှာကိုဆွေးနေကြပါတယ်အပြည့်အစုံကိုမကွေးခြေဆိုင် RFA သတင်းတောက်ကိုဇော်တူသတင်းပေးပို့ထားပါတယ်ရှင်အခုရာသီနဲ့မှာမြန်မာနိုင်ငံလေးဘက်ကတောင်သူတွေမိုးကြတာစောခဲ့လို့စီးရွက်တင်းတဲ့နှမ်းစိုက်တောင်သူတွေအတွက်အထွက်ရော့မှာကိုဆွေးနေရတယ်လို့ရောင်းချအားမှာလဲဇင်းနှုန်းထဲမှာကဆွေးနေကြရပါတယ်နှမ်းစိုက်ပျိုးရာမှာစောစောစိုက်သူတွေက ตีนั่นผิดทุ่มไม่ရှိဘူးလို့သိရပါတယ်မင်းမှုမျိုးကြောက်ရမ်းကြေးရွာဆိုင်ခင်းကတောင်သူဥက္ကမောင်းသန်းကတော့အခုလို့ပြောပါတယ်ဟောကိုနေရာတော့ကျွန်တော်ဒီဘိုးခန်းတာဟောဘိုးထွေးနေရာခန်းတာပေါ့ဒါပေမဲ့ဒီနှမ်းကတော့မိုးလည်းများလုံးနေပေါ့အဲ့တော့ရာသီဥတုကလည်းများလုံးတော့မသိမကောင်းနိုင်ဘူးပေါ့ရှုံးနေတယ်ပေါ့နေပါတော့ဒီကွက်ကတော့တောင်ဒီနေ့ဒီဘက်ဓာမျိုးတွေကတော့တော်တော်လေးများများလေးရှိပါ
Yang cia ame zinunga tang wei miao len tao lu, zai gong mei anai bu lu su wa le. Sai biao zai ne tou lu mu lu wa ga zai dun ne qing sa lai yin, an yan ne ba bi xiong bo nai ne lu, gong ji jie yua lu, dong ma xin ga biao wa le. Nazi ne ya lo be ma gai fu bo bia, nazi ya le ma xiu. Nazi ya le ma xiu, zhen ya le ma yao, luo ga le de niu nga da. Lu a ku su lu xin, gong yan lu a ni yao wei ba la, zai lu a ni yao bo bia. เอลวันเดียวก็ยังลวันเดียวบาลูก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 ก
Bound to change solution or bound to the lava. Lanching so lanching the lava. Sibia now don't like the lava or loam shoe. Sawney jetable. Sawney the lower you low aga you saddle. The down to the molly with them and manga and obsedek in the yard or lucia. A cuso yen, none of you things are beauty, Bobby. Dying that you saw an inele. Japan and Buwami, none as I be told young time I move. Nananga twizzle me, Lucia Dego. ညီနိုင်ဆောင်ရွက်နေတယ်လို့သိရပါတယ်။နှမ်းစိုက်တောင်းတွေအတွက်ဈေးကောင်းရဖို့နဲ့ဈေးကွက်ကြဲကြဲပြန့်ပြန့်ရောင်းချနိုင်အောင်စတင်ဆောင်ရွက်နေတယ်လို့သိရပါတယ်ခင်ဗျာ။အာရဖီမြန်မာပိုင်းစီစဉ်တွေကိုထုတ်လွှင့်နေတာပါ။ပရိသတ်များရှင်။ကျမတို့အာရဖီစီစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်။၄စာကတော့ www.rfa.org/burmese ဖြစ်ပါတယ်ရှင်။ဒီ season တွေကို internet facebook နဲ့ youtube စာမျက်နှာတွေကနေတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပြီဆိုတဲ့အကြောင်းလည်းအသိပေးရပါတယ်။ RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့ internet email လိပ်စာက burmese@rfa.org ဖြစ်ပါတယ်ခင်ဗျာ။ညအတွက်ရုပ်မြင်သံကြားအစီအစဉ်တွေကိုဒီမာရင်ရန်နာပြီး radio အသံလွှင့်အစီအစဉ်တွေကိုဆက်တိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်။